မာလီတရားရဂိုင်တုံးလိမ္မော်ကြီးမှာဗီတာမင်စီကျင်းဝါစာပါဝင်လို့ကိုခန်းအားကောင်းစေပါတယ်လိမ္မော်ပန်လေးတွေနဲ့တခြားလုံးဝမပါဝင်တော့ကျန်းမာရေးအတွက်တင့်တော်တာပေါ့ဗီတာမင်စီကျင်းဝါစာပါဝင်နေမာလီတရားရဂိုင်တုံးလိမ္မော်ကြီးဆစ်ဆစ်ကြည့်ရှုနေတဲ့ပရိသတ်များလုံးမင်္ဂလာပါရှင်စောင်းတဲ့ TV ရဲ့ကမ္ဘာသလောက်မှာဖြစ်ပေါ်နေတဲ့နောက်ဆုံးရအကစားသတင်းတွေကိုရှုစားရမှာပါကျမကတော့ဂျာမုံပါ။ဦးဆုံးသတင်းကလီဗာပူးနဲ့အတူအောင်မြင်မှုတွေရယူဖို့ကစားသမားသစ်စီမီကက်စ်တက်ကြွနေတဲ့သတင်းပါ။လီဗာပူးအသင်းနဲ့အတူအောင်မြင်မှုတွေအများအပြားဆက်ကိုရရှိနိုင်ဖို့မျှော်လင့်ထားတဲ့အကြောင်းကစားသမားသစ်ကော့စတက်စီမီကက်စ်ကပြောကြားခဲ့ပါတယ်။အသက်24နှစ်အရွယ်ဂရိဘယ်နောက်ခံလူကလီဗာပူးနဲ့9နှစ်သက်တမ်းစာချုပ်တရက်ကိုဩဂတ်10ရက်ကချုပ်ဆိုခဲ့ပါတယ်။အင်္ဂလန်ပရီးမီယားလိဂ်ချန်ပီယံအသင်းကစီမီကက်စ်အတွက်ပြောင်းရွှေ့ခြင်းစတန်လန်ပေါင်း12သန်းနီးပါးကိုโอลิมเปียคอสအသင်းစီပေးချေခဲ့ပါတယ်လီဗာပူးရဲ့ဘယ်ဂျန်ခတ်စစ်မှာအန်ဒီရောဘတ်ဆန်တဦးတည်းကိုသာအပြုတ်နေရတာကြောင့်စီမီကက်စ်ကိုပါအလဲကျသုံးဆွဲနိုင်ဖို့အသင်းမန်နေဂျာယာဂင်ကလော့ကရည်ရွယ်ထားပါတယ်စီမီကက်စ်ကလီဗာပူးမှာကျောနံပါတ်21ဂျာစီကိုဝတ်ဆင်သွားမှာပါကလော့ကအသင်းအနေနဲ့စီမီကက်စ်ရဲ့ကစားပုံတွေကိုအခြားကြီးအချိန်ယူပြီးစောင့်ကြည့်ခဲ့တဲ့အကြောင်းအဆုံးမှာသူ့ကိုလက်ရခေါ်ယူနိုင်ခဲ့တဲ့အတွက်အယံပျော်ရွှင်မိတဲ့အကြောင်းစီမီကက်စ်ဟာနိုင်လို့စိတ်ပြင်းပြပြီးတော့စိတ်တက်မာကြောတဲ့ကစားသမားတဦးဖြစ်တဲ့အကြောင်းကလော့ကချီးကျူးသွားခဲ့ပါတယ်။စီမီကက်စ်ကလည်းကမ္ဘာပေါ်မှာအခမ်းအနားဆုံးအသင်းတစ်သင်းနဲ့ပူးပေါင်းခွင့်ရလို့ဝမ်းသာမိတဲ့အကြောင်းဖွင့်ဟခဲ့ပါတယ်။လီဗာပူးနဲ့အတူလာမယ့်ရာသီပရီးမီယားလိဂ်ချန်ပီယံဆုကိုကာကွယ်သွားဖို့ရောချန်ပီယံလိဂ်ဆုဖလားကြီးကိုစွတ်ခိုးနိုင်ဖို့ပါအစွမ်းကုန်ကြိုးစားပေးသွားမယ်လို့သူကဆိုပါတယ်။ပရီးမီယားလိဂ်ပွဲစဉ်တွေကို TV မှာပုံမှန်စောင့်ကြည့်ခဲ့ပြီးတော့အယံခက်ခဲတယ်ဆိုတာနားလည်ထားတဲ့အကြောင်းဒါပေမဲ့အကောင်းဆုံးပြင်ဆင်လေ့ကျင့်မှုတွေနဲ့အတူလီဗာပူးမှာအဆင်ပြေပြေကစားလာနိုင်မယ်လို့ယုံကြည်ထားတဲ့အကြောင်းလဲစီမီကက်စ်ကပြောကြားသွားတာဖြစ်ပါတယ်။နောက်ထပ်သတင်းကဂိုးသွင်းစံချိန်တစ်တွေဆက်တိုက်ရယူနေတဲ့လူကာကိုသတင်းပါ။ဘေးရလီဗာကိုဆန်တဲ့ပွဲမှာဂိုးသွင်းပြီးတဲ့နောက်အင်တာမီလန်တိုက်ဆက်မှုရိုမဲလိုလူကာကိုကဂုဏ်ယူဆရာစံချိန်ကောင်းနှစ်ခုကိုပိုင်ဆိုင်လာခဲ့ပါတယ်။ဘယ်လ်ဂျီယံလက်ရွေးစင်တိုက်ဆက်မှုကယူရိုပါလိကွာတာဖိုင်နယ်ပွဲစဉ်မှာအင်တာအတွက်ဒုတိယဂိုးကိုသွင်းယူပေးခဲ့တာပါ။ဒီပွဲမှာအင်တာက2ဂိုးတကိုးနဲ့အနိုင်ရပြီးတော့အချိုဘိုလုပွဲစဉ်ကိုတက်ရောက်နိုင်ခဲ့ပါတယ်။ Chelsea Everton နဲ့ Manchester United တိုက်ဆက်မှုဟောင်းလူကာကိုကအခုသွင်းကိုကြောင့် Europa League နဲ့ဥရောပရှုံးထွက်ချန်ပီယံများဖလားတွေမှာကိုးပွဲဆက်ဂိုးသွင်းနိုင်တဲ့သူဖြစ်တဲ့စံချိန်သစ်ကိုတင်ခဲ့ပါတယ်။အရင်စံချိန်ဟောင်းကိုတော့ Newcastle United တိုက်ဆက်မှု Alan Shearer က2005ခုနှစ်မှာ10ပွဲဆက်ဂိုးသွင်းပြီးတော့တင်လာခဲ့တာဖြစ်ပါတယ်။အဲ့ဒါပြန်လူကာကိုကအင်တာအတွက်ဥရောပအဆင့်ပြိုင်ပွဲတွေမှာပထမဆုံးအချိန်6ပွဲဆက်ဂိုးသွင်းတဲ့သူဖြစ်လဲမှတ်တမ်းတစ်ကိုရေးထုတ်နိုင်ခဲ့ပြန်ပါတယ်အခုရာသီမှာသူကအင်တာနဲ့အတူပြိုင်ပွဲပေါင်းစုံ49ပွဲကစားပြီးတော့32ဂိုးအထိသွင်းယူထားနိုင်ခဲ့ပါတယ်ဒါကြောင့်သူက2010-2017ဘောလုံးရာသီမှာဆမ်ယူအီတူးနောက်ပိုင်းအင်တာအတွက်တရာသီသွင်းကို30ကျော်ရရှိတဲ့ပထမဆုံးကစားသမားလည်းဖြစ်လာတယ်လို့သိရတာဖြစ်ပါတယ်နောက်ဆုံးသတင်းကတော့အသင်းရှုံးနိမ့်ခဲ့ပေမယ့်အပြာမြောက်ဆုံးလက်စွမ်းကြောင့်ချီးကျူးခံခဲ့ရတဲ့ကိုသမားသတင်းပါယူရိုပါလိပြန်ပွဲကနေအရင်နိုင်ထွက်ခွာခဲ့ရပေမယ့်ကိုဗင်ဟေဂင်အသင်းရဲ့ကိုသမားကယ်ဂျိုဟန်ဂျွန်ဆန်ကအမခံလက်စွမ်းပြပြီးတော့စံချိန်အသစ်တစ်ခုကိုတင်နိုင်ခဲ့ပါတယ်မန်ချက်စတာယူနိုက်တက်အသင်းဟာယူရိုပါလိကွာတာဖိုင်နယ်ပွဲစဉ်အဖြစ်ဒိန်းမတ်ကလပ်ကိုဗင်ဟေဂင်ကိုအနိုင်ရပြီးတော့အချိုဘိုလုပွဲစဉ်တက်လှမ်းနိုင်ခဲ့ပါတယ်ဒီပွဲမှာမိနစ်90ပြည့်တဲ့အထိနှစ်ဖက်စလုံးဂိုးမသွင်းနိုင်ပဲအချိန်ပိုကြမှာပဲ Bruno Fernandes ရဲ့ penalty ကြောင့် United အနိုင်ရသွားတာပါ။အင်္ဂလန် club ရဲ့နာမည်ကျော်တိုက်စစ်သမားတွေက Copenhagen ဘက်ကို26ကြိမ်လောက်ထိုးစစ်ဆင်ပြီးဂိုးပေါက်တင်အောင်14ကြိမ်ချင်းချောက်ခဲ့ပါတယ်။အသက်30အရွယ်ဂိုးသမားကအဲ့ဒီထဲက13ကြိမ်ကိုစွန်းစွန်းတမန်ဟန်တာကကွယ်သွားခဲ့ပြီးတော့ Fernandes ရဲ့ penalty ကိုပဲခွင့်ပြုပေးခဲ့ရတာပါ။တပွဲထဲမှာဂိုးပေါက်ကကွယ်မှု13ကြိမ်ပြုလုပ်ပြခဲ့တယ်ဆိုတာက Europa League ပြိုင်ပွဲမှာကိုသမားတယောက်အတွက်စံချိန်သစ်လည်းဖြစ်လာပါရယ်ကိုပဟိခင်အသင်းအရင်နိုင်သွားပြီမဲ့ဂျော့ဆန်ရဲ့လက်စွမ်းကိုတော့ဘလုံးကျွမ်းကျင်သူတွေရောပရိသတ်တွေကပါအတိအမှတ်ပြုချီးကျူးခဲ့ကြပါရယ်ယူနိုက်တက်ရဲ့တိုက်စစ်မှုဟောင်းတဦးဖြစ်တဲ့ရောဘင်ဖန်ပါစီကလည်းဂျော့ဆန်ဟာသူ့ဘဝမှာအကောင်းဆုံးပွဲစဉ်တစ်ခုကိုပိုင်ဆိုင်နိုင်ခဲ့တယ်လို့ချီးကျူးသွားခဲ့တာပဲဖြစ်ပါရယ်ရှင်ကမ္ဘာတစ်လုံးမှာဖြစ်ပေါ်နေတဲ့နောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါရယ်ကျေးဇူးတင်ပါတယ်ရှင်မာလီတရားရဂိုင်တုံးလိမ္မော်ကြီးမှာဗီတာမင်စီကျင်းဝါစာပါဝင်လို့ကိုခန်းအားကောင်းစေပါတယ်။လိမ္မော်ပန်လေးတွေနဲ့တခြားလုံးဝမပါဝင်တော့ကျန်းမာရေးအတွက်တင့်တော်တာပေါ့။ဗီတာမင်စီကျင်းဝါစာပါဝင်နဲ့မာလီတရားရဂိုင်တုံးလိမ္မော်ကြီးစစ်စစ်